မင်္ဂလာပါခင်ဗျာအထိတ်တန်းရောက်ပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်တော်နောင်နောင်ပါခင်ဗျာမန္တလေးတိုင်းဒေသကြီးဝန်တွင်မြို့နယ်ဘက်ကသတင်းတပုတ်နဲ့အရင်ဆုံးစရှင်ပါတယ်မန္တလေးတိုင်းဒေသကြီးဝန်တွင်မြို့နယ်ဖျားစုကျေးရွာအနီးရန်ကုန်မန္တလေးလမ်းဟောက်မှာဩဂတ်လ23ရက်နေ့မနက်8နာရီခွဲကစစ်ကား2စီးမိုင်းဆွဲတိုက်ခိုက်ခံရပြီးထိခိုက်သေဆုံးသူတွေရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်အဲ့ဒီတိုက်ခိုက်ခံရတဲ့စစ်ကောင်စီကား2စီးပေါ်မှာတန်ချက်ကတင်တန်းဆင်းတဲ့စစ်ကောင်စီတပ်သား160နီးပါးလိုက်ပါလာတယ်လို့ညစီမကစုံစမ်းသိရှိရပါတယ်။မိုင်းကတလုံးတည်းမဟုတ်ဘူးအတန်းလိုက်ကြည့်ပေါက်တယ်။အဲ့ဒီလိုပေါက်တာမျိုးမမြင်ဖူးပါဘူး။တေတာတွေရှိမယ်လူနာတင်ကားတွေနဲ့မိထိလာဖက်ကိုပြန်တည်သွားပါတယ်လို့ဒေသခံတဦးကပြောပါတယ်။အဲ့ဒီတိုက်ခိုက်မှုဖြစ်စဉ်နဲ့ပတ်သက်ပြီးဝန်တွင်မျိုးနဲ့အတွင်ကပရိတ်တအသင်းတချို့ကိုညစီမကဆက်သွယ်မေးမြန်းရမှာထိခိုက်သေးဆုံးသူအရေးအတွက်ကိုအပြင်ကိုသတင်းမပေါက်ကြားစေဖို့စစ်ကောင်စီတပ်ကပြောကြားခဲ့တယ်လို့ပရိတ်တအသင်းတသင်းကအဖွဲ့ဝင်တဦးကပြောပါတယ်။အဲ့ဒီဖောက်ခွဲတိုက်ခိုက်မှုကိုဝန်တွင်မျိုးနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကပြုလုပ်ခဲ့တာဖြစ်ပြီးစစ်ကောင်စီလက်နက်ကင်တပ်သား၄ယောက်သေဆုံးကနောက်ထပ်12ယောက်ထပ်မနေထိခိုက်ဒဏ်ရာတွေရသွားတယ်လို့အဲ့ဒီအဖွဲ့ကသတင်းထုတ်ပြန်ထားပါတယ်ခင်ဗျာ။မန္တလေး73စီအရောင်ဆိုင်တွေမှာဓာတ်ဆီလုံးဝပြက်လက်သွားပါပြီ။စတောစီစီနိုဆက်လက်မြင့်တက်ခဲ့တဲ့ဒီကနေ့ဩဂုတ်လ23ရက်နေ့မှာတော့မန္တလေးမြို့က73စီရောင်းဆိုင်တွေဓာတ်ဆီလုံးဝပြက်လက်သွားပြီဖြစ်ကြောင်းသိရပါဗျ။မနက်ထဲကဓာတ်ဆီရဖို့တမျိုးလုံးပတ်ရှာဝေခဲ့ရပြီးစီစည်းစတက်တုံးကပိတ်ထားတဲ့ဆိုင်နှစ်ဆိုင်လောက်ကပြန်ရောက်ပေးနေပါဗျ။အရင်ရက်ကရောင်းပေးနေတဲ့ဆိုင်တွေဒီနေ့မရတော့ဘူးဆိုပြီးမန္တလေးမှာဒီကနေ့မနက်စီလိုက်ရှာဝေခဲ့ရသူကပြောပါဗျ။မန္တလေးစီပင်သားရနယ်နိမိတ်အတွင်းမှာရှိတဲ့ဒန်ကို BOC Asia Energy အစရှိတဲ့စိုင်းကြီးတချို့အပါအဝင်စက်သုံးစီအရောင်းဆိုင်အများစုဟာဒီကနေ့ဩဂုတ်လ23ရက်နေ့မနက်ပိုင်းမှာဓာတ်ဆီလုံးဝရောင်းချနိုင်ခြင်းမရှိတော့တာကိုတွေ့ရပါတယ်။အာဏာသိမ်းစစ်ကောင်စီကဒေါ်လာငွေလင်းလင်းတို့ထပ်မံတွန်းမြင့်သတ်မှတ်လိုက်ပြီးနောက်တစ်ရက်မှာပြည်ရင်းစက်သုံးစီစီးနှုန်းဟာခုန်တက်သွားတာပါ။ဩဂုတ်လ10ရက်နေ့ကကျပ်2000အောက်ရှိခဲ့တဲ့ဓာတ်ဆီ92တလီတာစီးနှုန်းဟာနောက်တစ်ရက်မှာ2000အထက်ထိုးတက်သွားပြီးတော့ဒီကနေ့ဓာတ်ဆီ92တလီတာကို2365ကျပ်95တလီတာကို2435ကျပ်နဲ့ဒီဇယ်တလီတာကို2900ကျပ်နှုန်းနဲ့ရောင်းချဖို့စစ်ကောင်စီရဲ့စက်သုံးစီတင်သွင်းတူလောင်ဖြန့်ဖြူးခြင်းလုပ်ငန်းကြီးကြပ်ရေးကော်မတီကမန္တလေးမြို့အတွက်သတ်မှတ်လိုက်တာပါအခုဆက်လက်ပြီးတော့ရှင်းပြည်နယ်ကံပတ်လက်ဘက်ကတိုက်ပွဲသတင်းတပုတ်နဲ့ဆက်ရှင်ပါတယ်ရှင်းပြည်နယ်ကံပတ်လက်မြို့နယ်ကျင်းတွဲကျေးရွာမှာရှိတဲ့စစ်ကောင်စီတပ်စခန်းကိုကံပတ်လက်ရှင်းကာကွယ်ရေးတပ်ဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်သားတယောက်သေဆုံးပြီးနောက်ထပ်တယောက်ထိခိုက်ဒဏ်ရာတွေရသွားတယ်လို့အဲ့ဒီအဖွဲ့ကသတင်းထုတ်ပြန်ကြေညာထားပါတယ်။ကံပတ်လက်ရှင်းကာကွယ်ရေးတပ်ဖွဲ့ကအင်အား50ဝန်းကျင်ရှိတဲ့စစ်ကောင်စီတပ်စခန်းကိုဩဂတ်လ12ရက်နေ့မနက်6နာရီကနေနေ့လယ်12နာရီအထိဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။ကျွန်တော်တို့မနက်6နာရီလောက်ကတည်းကပြင်ဆင်ခဲ့တာပါစစ်ကြောင်း3ကြောင်းနဲ့ကျင်တွဲမြို့တွေကိုဝင်ပြီးတော့ပြစ်ခတ်တိုက်ခိုက်ခဲ့တာပါလို့ CDF ကံပတ်လက်ပြောခွင့်ရသူဆလိုင်းထွန်းလိန်ကမြစည်းမကိုပြောပါတယ်လက်နက်ကြီးလက်နက်ငယ်တွေနဲ့အပြန်အလှန်ပြစ်ခတ်တိုက်ခိုက်ခဲ့ကြတာဖြစ်ပြီးကာကွယ်ရေးတပ်ဖွဲ့တွေဘက်ကအထိအခိုက်မရှိပြန်ဆုတ်ခွာနိုင်ခဲ့တယ်လို့ဆိုပါတယ်ဒါအပြင်ကျင်တွဲမြို့ဟာစစ်ကောင်စီလက်အောက်မှာစာတင်ကြောင်းတွေဖွင့်လှစ်ပြီးစစ်ကောင်စီနဲ့အတူရပ်တည်နေတဲ့မြို့တစ်မြို့ဖြစ်တယ်လို့သိရပါတယ်ခင်ဗျာနောက်ဆုံးရပြည်တွင်းသတင်းတွေကိုဆက်လက်နားဆင်ရမှာပါ။နိုင်ငံတွင်းအတမင်ငံပုဂ္ဂိုလ်နှင့်သမရရုကိုဆွဆွေးထားတဲ့ရေကောက်ပွဲအမှုအပိသက်ရှောက်လင်းချက်ပေးဖို့ချင်းဆိုတဲ့သတင်းမှာနိုင်ငံတော်တမင်ငံပုဂ္ဂိုလ်ထောင်ဆန်းစုကြည်သမရအုံဝင်းမြင့်နဲ့ပြည်ထောင်စုအစိုးရအဖွဲ့ယုံဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးမင်းသူတို့ကိုဆွဆွေးထားတဲ့အမှုနဲ့ပတ်သက်ပြီးတော့လာမယ့်ဩဂုတ်လ26ရက်နေ့ရုံးချိန်မှာနှစ်ဖက်ရှင်တွေကအပိသက်ရှောက်လင်းချက်ပေးဖို့ရှိကြောင်းသိရပါရယ်။ဩဂုတ်လ10ရက်နေ့ရုံးချိန်မှာဦးမင်းသူတင်ပြထားတဲ့သက်တွေတွေကနောက်ဆုံးစစ်ဆေးဖို့ကြံရှိတဲ့သက်တီသုံးကိုစစ်ဆေးဖို့ချင်းစုခဲ့ပေမဲ့သက်တွေတွေလာရောက်ခြင်းမရှိတာကြောင့်အမှုကိုမစစ်ဆေးဖြစ်ဖဲနောက်ယုံချိန်မှာအပိသက်ရှောက်လင်းချက်ပေးဖို့သတ်မှတ်လိုက်ခြင်းဖြစ်ကြောင်းတရားရုံးနဲ့နေဆက်သူတွေကပြောပါတယ်အပတ်စဉ်တောက်ကြနေတိုင်းစစ်ဆေးနေတဲ့ဒီမှုပေါ်မှာအပိသက်ရှောက်လင်းချက်ပေးပြီးပါကအပိသက်အမိန့်ချမှတ်ဖို့ဒါကျွန်တော်ကြောင့်နေဆက်သူတို့ကပြောပါတယ်
ပြီးခဲ့တဲ့2020ပြည်နှစ်အထွေထွေရွေးကောက်ပွဲမှာပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကိုမလျော်ဩစာလွှမ်းမိုးတယ်လို့ဆိုပြီးတော့ပုံမှန်130ကကြီးနဲ့တရားစွဲဆိုခဲ့ခြင်းဖြစ်ပြီးဇွန်လ3ရက်နေ့ရုံးချိန်မှာအမှုကိုစွဲချက်တင်ကြောင်းအမိန့်ချမှတ်ခဲ့တာပါအမှုနဲ့ပတ်သက်ပြီးဆွဆွဲခံရသူတွေကကျွလွန်ခြင်းမရှိကြောင်းထွက်ဆိုခဲ့ကြပြီးတော့နိုင်ငံတော်ရဲ့တိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ကလည်းမဲဆန္ဒရှင်စီရင်ပြုစုတဲ့နေရာမှာမလျော်ဩစာတုံးခြင်းမရှိကြောင်းလှုပ်ထုံးလုံနေနဲ့အညီသာဆောင်ရွက်ခဲ့ကြောင်းမဲစီရင်ပြုစုခြင်းမဲစီပြင်ဆင်ခြင်းတို့မှာဝင်ရောက်စုဖက်ဆောင်ရွက်ခြင်းလုံးဝမရှိကြောင်းဇူလိုင်လ15ရက်နေ့ရုံးချိန်မှာထွက်ဆိုခဲ့ပါတယ်စစ်ကောင်စီနဲ့ခံပြည်တော်စုရွေးကောက်ပွဲကော်မရှင်ညွှန်ကြားရေးမှူးဦးအောင်မျိုးလင်းကတရားလိုပြုလုပ်ပြီးဆွဆွဲထားတဲ့အဲ့ဒီအမှုဟာပြစ်မှုထင်ရှားကြောင်းတရားရုံးကဆုံးဖြတ်မယ်ဆိုရင်ထောင်ဒဏ်3နှစ်ဖြစ်စေငွေဒဏ်ဖြစ်စေဒဏ်2ရလုံးဖြစ်စေချမှတ်နိုင်ပါတယ်ရွှေတစ်ကြက်သားကိုကျပ်2,800ကျော်ဈေးခုန်တက်ပြီးအမေရိကန်တဒေါ်လာကိုကျပ်3,000နားကိုရောက်လာတယ်လို့ဈေးကွက်အတွင်းကသိရပါတယ်ပုံမှန်ဈေးကွက်အတိုင်းဆိုရင်စနေနေ့တလင်းကုန်နေ့တွေမှာဈေးကွက်အတွင်မှာအယောင်းအဝယ်အေးနေပေမဲ့ဩဂတ်စ်လ23ရက်နေ့စနေနေ့မှာတို့ဈေးကွက်အတွင်ဈေးနှုန်းတွေတောက်လျှောက်မြင့်တက်လာတာပါဩဂတ်စ်လ12ရက်နေ့ဈေးကွက်မှာအခေါင်းရွှေတစ်ကြက်သားကိုမြန်မာကျပ်ငွေ26သိန်းကျော်ရှိရာကနေဩဂတ်စ်လ23ရက်နေ့နေ့လယ်ပိုင်းမှာတို့28သိန်းကျော်ရောက်လာပြီးနိုင်ပိုင်းအကြာနေ့လယ်2နိုင်မှာတို့ကျပ်28သိန်း5000ကျော်နဲ့28သိန်း9000ကျားကိုပြောင်းလဲလာတာဖြစ်ပါတယ်။ဒေါ်လာဈေးနှုန်းဟာလည်းဩဂတ်စ်လ12ရက်နေ့ကတဒေါ်လာကိုငွေကျပ်2800ကျပ်သာရှိပေမဲ့ဩဂတ်စ်လ23ရက်နေ့နေ့လယ်တနာရီမှာတော့2850ကျပ်အကျနဲ့2950ကိုရောက်လာတာဖြစ်ပါတယ်။အဲဒီလိုဈေးနှုန်းတွေမြင့်တက်နေပေမဲ့ဝယ်လိုအားရှိနေတယ်လို့ဈေးကွက်ကပြောပါတယ်။မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက် 73C ရွှေဒေါ်လာဈေးနှုန်းတွေစက်တိုက်မြင့်တက်လာနေတာဖြစ်ပါတယ်ခင်ဗျာ။ရွာငံမြို့နယ်နဲ့သားစီမြို့နယ်ကြားမှာရှိတဲ့ PDF စခန်းသိမ်းပိုက်ခံရပြီးနေအိမ်တွေလည်းမရှိခံရတဲ့တဲ့မှာရှမ်းပြည်နယ်တောင်ပိုင်းဒနုကိုပိုင်အုပ်ချုပ်ခွင့်ရဒေသရွာငံမြို့နယ်နဲ့မန္တလေးတိုင်းသားစီမြို့နယ်အဆက်မှာရှိတဲ့ကြောက်ပချုပ်ရွာအနီးရှိဒေသခံကာကွယ်ရေးတပ်စခန်းတစ်ခုကိုစစ်ကောင်စီတပ်ကဩဂုတ်လ10ရက်နေ့ကသိမ်းပိုက်ခဲ့ပါတယ်။အဲဒီကာကွယ်ရေးတပ်စခန်းကိုစစ်ကောင်စီနဲ့ပြည်စိုးတိအဖွဲ့ကပူးပေါင်းစစ်ကြောင်းထူသိမ်းပိုက်ခဲ့ကြောင်းနဲ့ဒေသခံကာကွယ်ရေးတပ်ဖက်ကစခန်းကိုစွန့်ခွာခဲ့ရပေမဲ့အထိကိမရှိရှောင်တိန်နိုင်ခဲ့ကြောင်းသိရပါတယ်။ဒါပေမဲ့စကန်အတွင်းကလလောက်တနက်အတူနဲ့လက်တူမီတနက်၄လက်5.56G 8.22G 69တော့လလောက်ကြီးအတန်ပေါက်တခု gas ဘူးနဲ့ပြုတ်လောက်ထားတဲ့လလောက်မိုင်း15လုံးလလောက်လက်ပစ်ဘုံ6လုံးဝါဟွားအမျိုးအစားအိုင်ကွန်၃လုံးတို့ကိုတင်ဆက်ခံခဲ့ရကြောင်းသိရပါတယ်။ဒါပြင်ရွာငံမြို့နယ်နဲ့တာစီမြို့နယ်နန်နမိတ်ချင်းဆက်ဆက်နေတဲ့နေရာအနီးမှာရှိတဲ့တာစီမြို့နယ်ကြောက်ပချုပ်ကျေးရွာနဲ့မြက်ခါအင်းကျေးရွာတို့မှာအရသာပြည်သူနေအိမ်စုစုပေါင်း၉လုံးဟာမီးရှို့ဖျက်ဆီးခံရကြောင်းဒေသခံတွေကမျက်စိမှောက်ပြောပါတယ်။ဒီလိုမီးရှို့ဖျက်ဆီးရခြင်းအကြောင်းဟာပြီးခဲ့တဲ့ဇူလိုင်လ25ရက်နေ့ကစပြီးကြောက်ပချုပ်လေခေါင်းရွာဝယ်ခြင်းကိုစစ်ကောင်စီတပ်ဖွဲ့ဝင်အင်အားအများပြားနဲ့စစ်ကြောင်းထုလာခြင်းဖြစ်ပြီးပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့ထွေထွေဖြစ်ပွားခြင်းဆွေးမိုင်းတွေနဲ့တက်ခိုက်ခံခဲ့ရတာကြောင့်အဲ့ဒီထွေထွေတိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်ဟာ10ဦးထပ်မံနဲ့တိစုံခဲ့ကြောင်းသိရပါတယ်စက္ကစီတပ်ဖွဲ့ရိအထိနာပေးတဲ့နောက်ဇူလိုင်လ29ရက်နေ့မှာကြောက်ပချုပ်ရွာနဲ့မြက်ခါအင်းရွာမှာရှိတဲ့နေအိမ်3လုံးဩဂုတ်လ10ရက်နေ့မှာ6လုံးစုစုပေါင်းအရက်သားပြည်သူနေအိမ်9လုံးကိုစက္ကစီတပ်ဖွဲ့ဝင်တွေကမိရှုဖျက်ဆီးခဲ့ကြပါတယ်